အရင်ကအခုလက်ရှိမှာလက်ရှိရောအခုပါတဲ့လူတွေအကုန်လုံးကအရင်ကအောင်မြင်ကြကြတော့အခုထပ်ဆိုင်အောင်မြင်ကြကြနေတဲ့လူတွေကြီးပဲအခုဝင်းရတဲ့ခါကျတော့အခုပို့ပြီးတော့ပြောရတာပေါ့ကိုရမွေးနေပွဲလေးမှာပေါ့နော်ကျွန်တော်ကတချင်တော့တိတ်ဆူတော့ဦးဒါမှကိုရကနေပြီးတော့ဒါလေးကလန်ဖြစ်တဲ့အတွက်ကြောင့်ကိုရလည်းဒါချစ်လို့ဒါလည်းပြီးဖြစ်တာလေးပါဟုတ်မိမိနဲ့ခင်တာကအာတချင်တော့ရှိပြီဒါပေမဲ့ online မှာ friend ဖြစ်နေတာတော့ကြာပြီဒါခင်တာတော့တိတ်ကြာတယ်ဒါပေမဲ့မိမိကတချင်ဆိုတာဝါသနာပါကိုကိုကတွေ့တယ်တွေ့တော့သူ့စကားတော့ပြောပြတော့အဲသူကလည်းပြန်ပြောတယ်ပြန်ပြောပြီးတော့အကောနည်းကတချင်လေးထွက်ဖို့ရှိတယ်အဲ့လေရတယ်ထွက်ဖို့ရှိတော့ဟိုအမြဲတမ်းလိုသချင်းကိုသူ့ရွေးခိုင်းတာသူပဲ type လေးခြိုက်လဲကိုသချင်းတွေအများကြီးသူ့ကိုပို့တယ်သူကလည်းအရင်ကြီးများတယ်သူကြီးများသူလည်းရွေးတယ်သူ color ဖြစ် color လောက်တာပေါ့နော် color tag လောက်တယ်အဲ့ဒါလေးရတော့သူနဲ့လိုက်မယ်အဲ့လိုလေးရွေးထားရသေးလို့ရှိရင်ဒါပေမဲ့ဒီ show မှာတော့မမီတော့ဘူးနဲ့သူလည်းနော်ဘာလို့တော့သူလည်းဟို shooting နေ night scene နေဆိုတော့သူလည်းအသံမထွက်ဆိုအခုလည်း rush ဖြစ်တာနဲ့ဒီပွဲလေးမှာပထမတော့ဖြိုပြီးဘူးစဉ်းစားထားပြီးမယ်အဲဒါကတော့ဟို MTV ထွက်ရတော့လည်းဒီလိုပဲ watching party ကတော့ခက်ခက်နာနာထလုပ်ဖြစ်မှာပေါ့အရင်ကအခုလက်ရှိမှာလက်ရှိရောအခုပါတဲ့လူတွေအကုန်လုံးကအရင်ကအောင်မြင်ကြကြတော့အခုထပ်ဆိုင်အောင်မြင်ကြကြနေတဲ့လူတွေကြီးပဲအခုဝင်းရတဲ့ခါကျတော့အခုပို့ပြီးတော့ပြောရတာပေါ့အကြီးများရယ်ဆိုတာလေကိုနဲ့မလိုက်တဲ့တချင်းဆိုတာလည်းရှိရအောင်ကို့အတန်နဲ့လိုက်မဲ့ဟာမျိုးကြတော့ပူရွေးချင်ဖြစ်တာဟုတ်တယ်နော်အဲ့လိုမျိုးဆိုတော့အမလိုက်တာယူလဲအတင်းဆိုလို့ရှိရင်ကျွန်တော်အများသောအဖြစ်ကျွန်တော်ဆိုရဲဟာတော်တော်များများကျွန်တော်ကြိုက်တာတစ်မျိုးကျွန်တော်ဆိုနိုင်စွမ်းအားတစ်မျိုးအဲ့လိုတွေဖြစ်တော့အကိုနဲ့လိုက်မဲ့ထင်တဲ့ဟာလေးပေါ့နော်ကိုဒီအတန်မိနိုင်မဲ့ဟာလေးပေါ့ဟိုအများကြီးမဟုတ်နော်အစဉ်ပြေမဲ့ဟာမျိုးလေးကိုယူဖြစ်တာပေါ့သူရွေးတဲ့လိုင်းကတအားခက်တယ်အာခတဲ့ line သူခြိုက်တယ်တလားဒါပေမဲ့အကိုလည်းသူရွေးတဲ့ line ကြတော့အကိုတခါမှတော့မဆိုဘူးတဲ့ music style ပေါ့နော်အဲ့လိုပုံစံမျိုးနှစ်ယောက်လေးပေါ့နော်ဟိုနှေးအရန်ကို slowly ကနေပြီးတော့ဒိန်းဆိုပြီးထပြီးမြန်သွားတဲ့ဟာမျိုးသူအဲ့လိုရွေးရရုပ်တရက် temporary change သွားပြီးတော့တလားဟို low key ကနေ high key ပြောင်းသွားတာချက်ချင်းပြောင်းသွားတဲ့ဟာမျိုးသူရွေးရအရန်တော့ခတ်တယ်အဲ့လိုရွေးရပေါ့တချင်းလေးကတော့အရင်တချင်းလေးပါပဲအဲ့အားလေးဆိုပြမယ်သူကသူ့မှာ talent ရှိတယ်သူမဆိုတတ်ဘူးဆိုတာသူကသူလိန်နေတာတူလားသူနည်းနည်းလေးနှိမ့်ချပြီးပြောရလို့ကိုကမြင်တာပေါ့နော်ဟိုအမှန်တော့သူ့မှာ talent ရှိတယ်သူဆိုနိုင်တယ်သူဆိုနိုင်တယ်ဘာလို့ဆိုတော့တေးဆရာကိုခေါ်သွားပြီးတော့သူနဲ့ recording မှာဟိုတချင်းတွေပါကြီးချိန်ကလေးကသူအဲ့ဟာကိုသူရတယ်ဆိုတော့ရှုံးကြည့်တယ်ကျေးဇူးတင်ပါတယ်ချီးကျူးတာအရင်အပ်ပေးတယ်ကိုကmusic တမားဆိုတော့လေအရင်အပ်ပေးတယ်နောက်ပြီးတော့ကိုကတေးဥဆောင်လဲကွာမလုတ်တက်တဲ့ခါကျတော့ကိုမလုတ်တက်တဲ့အရာတွေကိုသူကလုံနိုင်နေတဲ့ခါကျတော့လေအရင်ကတခုတ်တည်းပူအားပေးသူ့ fan ကချစ်ကျူးပါတယ်ဘာလို့ဆိုတော့ तू နေမကြီးပြီမဲ့ तू ခြေလို့ရတဲ့အနေထားမှာတော့ तू မခြေဘူးအဟိုဘယ်လိုပဲဖြစ်ဖြစ် तू သူ့ကို तू နှိမ့်ချတတ်တဲ့စိတ်အဲ့ဒါ तू ထိတ်ဆုံးရောက်တာပဲလေအဲ့စိတ်လေးကြောင့် तू အခုချိန်မှာလက်ရှိမှာနိုင်ငံကျော်ဖြစ်နေတာပေါ့ချစ်နေလို့ထင်တယ်ခိုက်တယ်ရှိလားအာတခါကြရေစကားမပြောပြဥမာကျွန်တော်အစိမ့်တက်တက်နေရာတစ်ခုရောက်သွားရဆိုရင်တော့နည်းနည်းအနေအေးရယ်ဒါပေမဲ့သူတို့ကကျွန်တော်အနေအေးရယ်ပြောရင်တော့ကျွန်တော်အများဖြေရှင်းပြကျွန်တော်အနေမအေးပါဘူးလို့ပြီးရင်အဲ့ဒါကျွန်တော်နည်းနည်းရင်းနှီးသွားရဆိုရင်တော့ကျွန်တော်အရန်လိုက်စားအောင်အကြိုက်အော်ရေဟုတ်တယ်ဆိုတာတခါကြရေကျွန်တော်ပြောနေကြလို့ပဲပေါ့အနေအေးတဲ့ဆိုတာနှမျိုးနှစားရှိရယ်လေတွက်တာနဲ့အနေအေးတဲ့ဆိုတာချူတွက်တိုင်းကဟိုတွက်တဲ့နေရာဆိုတာသူ့ဟာလေးနဲ့သူရှိတယ်လို့ဟိုအဲ့လိုမျိုးပေါ့တချို့အရာကြရင်တော့ဟိုတချို့တက်တာတွေထက်ဆိုင်တော့အနေအေးရလို့ပြောရမှာပေါ့နော်ဟိုတက်တဲ့ဘိုင်းလည်းရှိပါတယ်ဟိုပျော်နေတက်တာပေါ့ဟုတ်တက်တဲ့ဘိုင်းအရန်နောက်တယ်နောက်လျှောက်ကဟိုတခါကရှိတယ်မှာစုံတာပဲဖြစ်ဖြစ်အဲ့လိုအပြင်မှာပဲဖြစ်ဖြစ်တွေ့လို့ရှိရင်အချိန်မြင့်နောက်နေဒါကိုရိုးနေအောင်ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီစုံပြစ်တာကဟိုအေးရောတိတ်မရှိသေးဘူးခရီးကတိတ်မရှိသေးဘူးကိုလည်းအေးရလို့မြင်ပါအဲဟိုမမြင်โอ้โหซาอะกูบาเลยเกาหลีปวยมาเลยอ่ะมีตัดเลยซากูติดตาอ่ากูเกาหลีเนี่ยทิ้งสุไลค์ได้ปวยดิตัวแชร์ดิอะกูซาสเปเชียลออฟวีไอพีนี่เนี่ยผิดตาบ่ผิดตาตัวโหลลาไปแล้ววินยันจ๋าวินยันจ๋าเฉยมาอะกูซวยเฉยมายังปิ่อเปี่ยวตั้วจ๋าบ่เนาะอะคืออะกูซิมบ่มาเมียนเนี่ยซออะยังยังชิบกาวเนี่ยญีเลญมาเลอะกูมาไฟซั่นท้าได้บ่อะคือลาบีโหลผิวหาซาหน่ายเนาะมิมี่โหลเชเซนโหลอภัยบ่အဲ့အပြူဆိုတော့သူတို့တိုင်ငယ်ချင်းတကူတုံးကအရန်ကိုချက်ဖို့ကောင်းလားစိတ်ရင်းနဲ့ရန်ကောင်းလားဖြူတယ်ဖြောင်းတယ်မိမိကဟန်တမင်လောက်ယူထားတဲ့ style မျိုးလုံးဝမရှိဘူး
သူပင်ကိုကသူစကားနေတယ်အေးတယ်ဒါပေမဲ့သူအလုပ်ပေါ်မှာသူစေတနာရမ်းပါတယ်သူရမ်းအောင်တစ်ခုလုပ်မယ်ဆိုရင် concentrate ကအဲ့ဘယ်သူကအာယုံစိုက်ထားတာဖြစ်တဲ့အတွက်သူကတစ်ခုလုပ်မယ်ဆိုအရင်အောင် detail အရင်အသေးစိတ်ပြင်တယ်လို့ကျွန်တော်မြင်တာပေါ့နော်ကျွန်တော်အမြင်ပေါ့ကျွန်တော်တို့အနုပညာရှင်တွေအများကြီးပါတယ်ဆိုတော့ကျွန်တော်ရဲ့မွေးနေ့လည်းဖြစ်တယ်နောက်ပြီးတော့အနုပညာရှင်တွေတသက်တအားပါဝင်ထားတာ28ယောက်ဆိုရင်အဲ့ပွဲလေးကိုလာပြီးတော့အာပိဘူးပေါ့နော်မိမိတို့ဘာလို့ဆိုတော့လေဟိုတချင်းစူစားနေရဲ့မင်းသမီးတွေမဟုတ်ဘူးကျွန်တော်တို့ချစ်လို့သာလာပြီးဝင်းရံပေးတာဖြစ်တယ်ဒါတွေ့ရခဲ့တယ်ပေါ့နော်မိမိတချင်းစူစားဆိုတော့လေတွေ့ရခဲ့တယ်လိုင်းပေါ်မှာသာသူဟို MNV လေးပါလေးရိုက်ပြီးသူဆိုတာပေါ့တကယ်ဟိုပြိတ္တနဲ့ဒီလိုထိတွေ့ပြီးဆိုရဲဟာကြတော့သူရှိကောင်းရှိမယ်နဲမယ်ပေါ့နော်ဒါပေမဲ့ဒီပွဲလေးကကျတော့တခုတည်းရမင်းသမီးတွေလည်းပါတယ်အကယ်ဒမီမင်းသမီးတွေကဒီနိုင်ငံကျော်မင်းသမီးတွေကအခုနိုင်ငံကျော်ဆိုရောပါတယ်အဲ့ဒါဆိုတော့အဲ့ပွဲလေးကိုလာရောက်အားပေးဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်မိမိတက်ပြပေးပါဟုတ်ကဲ့အာလာခဲ့ပါလို့မိမိတို့ဒါနှစ်ပညာညီကောင်မောင်တို့ပါပေါ့နော်အာစုံပြမဲ့ပွဲလေးပေါ့ပြီးတော့အာဒါပြိတ္တတင်နဲ့ဒါအကိုရဲ့အမွေးလေးပေါ့နော်အာဂုံပြပေးမဲ့ပွဲလေးမျိုးလို့ဖိတ်ခေါ်ပါတယ်ရှင်ဟုတ်